Hello, Myanmar. In it, Tanganamaro, General CSS property to put it see in the jungle, Robert Tamaki. Okay, I wrote CSS, see in the Colilla way and general is out had a HTML find to Ragia. Okay, the HTML file Maro, general blue pause or a class sheet at dip the coupane, red pause or a class sheet at dip the coupane, the Conlego general browser ma run harao, Ragia. Browser ma run the language in the menu, a giant boss later coupane, a neon boss later coupane. Yes, CSS code Rajime so in general blue pause red pause, wood the matter, height the matter, general background color the matter, border the matter. Hope the editor general z-idex suraka bale surako nilagia z-idex suraka general HTML element element the kunet the tat the chamber be element above PM be element out of PM surako that might be the CSS property to put about general the web page master the neon box clean a giant box clean a cook tamen so yin a neon box got above PM a giant box got out of PM surako that might be the property go z-idex property to cover hope the editor general the neon box lego the giant box layer the loud near what in Gia Rabido in Gmail hope the editor general neon box CSS code Rabido in Yama Chibare editor general neon box CSS code Rabido in Yemen Yin so general a neon box go a ball dozena margin top a ball general minor than both highlightation a ball data do the minor 45 visit highlight general Bobiro the Kunet box the Kunet the cook tate chima Bobiro data the neon box lego Pepagani Niabaco 40 visit out Tashula error margin left 40 visit. Save browser go range browser go range the chamber. A neon box lega a giant box label dot tatago, Dayama, Chipare. Hope the DHD are Mesuro in net, general a neon box net a giant box go, see in that tambo, Tamma Mapia Ridago, Ripuma, Chipare. Bajamolo a neon box got a giant box go, dot tata lesero, Tarado general browser got barred the four property the Kuchibare. Bajam lesero, general HTML document river, a yin lare HTML element riga, Alma Shibido. Now my lare HTML element riga, a boma yaulit shibare, Rajamolo, Dimazonia, blue box got a yin lare, red boga, now my lara fidere, general browser ma. Blue box above, red boga, dot tata, chipare. Hobby, editor, the blue box go, the red boy above, Dengia, Arasun, general, see in that Tamabima, Yarama, chipare. Hobby, editor, general, blue box, see in the go, Ratamajime, see in the INDES index, 3 30 line. You see in the red box z-idex 2 30 lineကျွန်တော်တို့ဘာကြောင့် blue box ရဲ့ z-index ကို3ထားပြီးတော့ဘာကြောင့် red box ရဲ့z-index ကို2ထားရတာလဲဆိုတော့ကျွန်တော်တို့ z-index က HTML element z-index တန်ဖိုးကြီးတဲ့ HTML element ကအပေါ်ကဖြစ်ရောက်မှာဖြစ်ပြီးတော့ z-index တန်ဖိုးသေးတဲ့ HTML element ကကျွန်တော်တို့အောက်ကရောက်မှာဖြစ်ပါတယ်ကျွန်တော်ဒီသင်ခန်းစာမှာ blue box က red box ရဲ့အပေါ်မှာနေကျင်တာဖြစ်တဲ့အတွက် blue box ရဲ့ z-index တန်ဖိုးကို3ထားပြီးတော့ red box ရဲ့ z-index တန်ဖိုးကို2ထားတာဖြစ်ပါတယ်ဟုတ်ပြီဒီ file ကို save မယ် save ပြီးတော့ကျွန်တော်တို့ browser ကိုတွားပြီးတော့ reload လုပ်ကြည့်အောင်ဘာမှမပြောင်းလဲတာကိုတွေ့ရမှာဖြစ်ပါတယ်ဟုတ်ပြီဒါကဘာကြောင့်လဲဆိုတော့ကျွန်တော်တို့ HTML element တွေကို z-index တန်ဖိုးသတ်မှတ်မယ်ဆိုရင်ကျွန်တော် position property သတ်မှတ်ပေးမှာတာကျွန်တော်တို့ z-index ကအလုပ်လုပ်မှာဖြစ်ပါတယ်ဟုတ်ပြီ position property ကိုကျွန်တော်တို့အခုလောလောဆယ်တော့ related ထားကြည့်လိုက်မယ်
ကျွန်တော်တို့ဒီ position property ရဲ့ values တွေဖြစ်တဲ့ relative ရှိမယ် absolute ရှိမယ်ဒီ position relative နဲ့ absolute ရဲ့အကြောင်းကိုတော့ကျွန်တော်တို့ each video တစ်ခုမှာအသေးစိတ်ရှင်းပြထားတာရှိပါတယ်မိတ်ဆွေတို့အနေနဲ့နားမလည်သေးဘူးဆိုရင်တော့ဒီ position relative နဲ့ position absolute အကြောင်းကိုအဲ့ဒီ video မှာသွားပြီးတော့လေ့လာနိုင်မှာဖြစ်ပါတယ်ဟုတ်ပြီဒီသင်ခန်းစာမှာတော့ကျွန်တော်တို့ဒီ blue box နဲ့ red box နှစ်ခုလုံးကို position relative ထားမှာဖြစ်ပါတယ်ဟုတ်ပြီ browser ကို reload လုပ်ချလိုက်မယ်ဆိုရင်ကျွန်တော်တို့မျှော်လင့်ထားတဲ့အတိုင်း blue box အနီရောင် box ရဲ့အပေါ်ကိုရောက်လာတာဖြစ်တယ် blue box အောက်ကိုသတ်မှတ်ပေးထားတဲ့ z-index တန်ဖိုးက red box ကိုသတ်မှတ်ပေးထားတဲ့ z-index တန်ဖိုးတက်ကြီးတာဖြစ်တဲ့အတွက် blue box က red box ရဲ့အပေါ်ကိုရောက်လာတာဖြစ်ပါတယ်ဟုတ်ပြီအဲ့ဒီတော့ကျွန်တော်တို့ HTML element တွေမှာ z-index သတ်မှတ်တော့မယ်ဆိုရင်ကျွန်တော်တို့အရေးကြီးတာကအဲ့ဒီ element ကို position property သတ်မှတ်ပေးတစ်ခုခုသတ်မှတ်ပေးဖို့ပါ position relative ရှိမယ် position absolute ရှိမယ် position fixed ရှိမယ်ဒီ position တစ်မျိုးမျိုးကိုသတ်မှတ်ပေးမှကျွန်တော်တို့ z-index ကအလုပ်လုပ်မှာဖြစ်ပါတယ်ဟုတ်ပြီအဲ့ဒီတော့ကျွန်တော်တို့အနီရောင် box ကိုအပေါ်ကိုပြန်တင်ကြည့်ရအောင်အနီရောင် box ကိုအပေါ်ကိုပြန်တင်ကြည့်မယ်ပြန်တင်ကြည့်ပြီးတော့ကျွန်တော်တို့ကျွန်တော်တို့ဒီ z-index နဲ့ပတ်သက်ပြီးတော့အခုကတော့ကျွန်တော်တို့ z-index နဲ့ပတ်သက်ပြီးတော့လုံးလို့ရတာကိုလေ့လာခဲ့ပြီးဖြစ်တယ်။ z-index နဲ့ပတ်သက်ပြီးတော့လုံးလို့မရတာတွေကိုတွားပြီးတော့လေ့လာကြည့်ရအောင်။ဟုတ်ပြီအဲ့ဒီတော့ကျွန်တော်တို့ဒီအနီရောင် box ကိုအပေါ်ကိုတင်ကြည့်လိုက်မယ်။အပေါ်တင်ကြည့်ပြီးတော့ကျွန်တော်တို့သူ့ကိုအနီရောင် box မှာ chain element လေးတစ်ခုရှိတယ်ဆိုပြီးတော့တွားပြီးတော့ထည့်ကြည့်အောင်။ဒီ chain element လေးကိုတော့ paragraph တက်လေးရေးလိုက်မယ်။ဒီ paragraph တက်လေးရဲ့class orange လို့ပေးလိုက်မယ် orange လို့ပေးလိုက်မယ်ပြီးပြီးတော့ဒီ p-tab ထဲကစာသားကို orange လို့ပဲထားလိုက်မယ်ထားပြီးတော့ကျွန်တော် browser ကို reload လုပ်ကြည့်လိုက်မယ်ဆိုရင်ကျွန်တော်တို့အနီရောင် box ရဲ့ညာဘက်တောင်းမှာလိမ္မော်ရောင် box လေးပေါ်လာတာကိုတွေ့ရှိရမှာဖြစ်ပါတယ်ကျွန်တော်တို့ဒီ orange အနီရောင် box လေးရဲ့ညာဘက်တောင်းမှာညာဘက်တောင်းမှာဒီလိမ္မော်ရောင် box လေးပေါ်လာအောင်เนาะကျွန်တော်တို့ဒီ orange box လေးကိုကျွန်တော် position absolute သတ်မှတ်ထားတယ် absolute သတ်မှတ်ထားပြီးတော့ top 0 left 0ပေးထားတာဖြစ်ပါတယ်ဟုတ်ပြီသူ့ရဲ့ css ကိုတွားကြည့်မယ်ဆိုရင်ဒီမှာ position absolute သတ်မှတ်ထားတယ် top 0 right 0ပေးထားတာဖြစ်ပါတယ်ဟုတ်ပြီအဲ့ဒီတော့ကျွန်တော်တို့ဒီကောင့်ရဲ့အဲ့ဒီတော့ကျွန်တော်တို့ဒီအနီရောင် box ရဲ့ z-index ကိုအပြာရောင် box ရဲ့ box ရဲ့ z-index နဲ့နည်းကြည့်ရအောင်သူ့တွားပြီးတော့သတ်မှတ်ပေးလိုက်မယ်သတ်မှတ်ပေးလိုက်မယ်ဆိုရင်အနီရောင် box ဟာအပြာရောင် box ရဲ့အောက်ကိုပြန်ရောက်သွားမှာဖြစ်ပါတယ်ဟုတ်ပြီအဲ့ဒီတော့ကျွန်တော်တို့ဒီ orange box လေးရဲ့ z-index တန်ဖိုးကိုသတ်မှတ်ကြည့်အောင် z-index 100လို့သတ်မှတ်လိုက်မယ် z-index တန်ဖိုး100လို့သတ်မှတ်လိုက်မယ်ကျွန်တော်တို့ browser ကို reload လုပ်ချလိုက်မယ်ဆိုရင် z-index တန်ဖိုး100ရှိတဲ့ orange box လေးက z-index တန်ဖိုး300ရှိတဲ့ဒီ blue box ရဲ့အပေါ်ကိုကြော်တက်မလာတာကိုတွေ့ရမှာဖြစ်ပါတယ်ဒါကဘာကြောင့်လဲဆိုတော့ကျွန်တော်တို့ browser ကနေပြီးတော့ HTML element တွေကိုနှိုင်းယှဉ်ကြည့်တဲ့အချိန်မှာပထမဆုံးကြည့်တဲ့အချိန်မှာကျွန်တော်တို့ blue box ကိုတွေ့မယ် red box ကိုကြည့်မယ်တွေ့မယ်ဒီ blue box နဲ့ red box ရဲ့ z-index တန်ဖိုးတွေကိုရှင်းကြည့်လိုက်တဲ့အချိန်မှာ blue box ရဲ့z-index တန်ဖိုးကကြီးနေမယ် red box ရဲ့ z-index တန်ဖိုးကငယ်နေမယ်အဲ့ဒီအတွက်ကြောင့် blue box ကိုအပေါ်မှာတင်ထားတယ် red box ကိုနောက်မှာပို့ထားတာဖြစ်တယ်အဲ့ဒီအချိန်မှာ red box ထဲမှာပါတဲ့ chain element တွေရဲ့ z-index တန်ဖိုးကိုသူကထည့်မတွက်တော့ပါဘူးဘာဖြစ်လို့လဲဆိုတော့ red box က blue box ရဲ့ z-index တန်ဖိုးတဲ့ငယ်တာဖြစ်တဲ့အတွက် red box ထဲမှာပါတဲ့ chain element တွေအားလုံးဟာလည်းဒီ blue box ရဲ့အောက်မှာပဲရှိနေမှာဖြစ်ပါတယ်ဟုတ်ပြီအဲ့ဒီတော့ဒါအခုပြောသွားခဲ့တာကတော့ HTML element တွေကိုကျွန်တော်တို့ z-index တစ်ခုနဲ့တစ်ခုထပ်တဲ့အချိန်မှာဘယ် element ကအပေါ်ကဖြစ်ရမယ်ဘယ် element ကအောက်ကဖြစ်ရမယ်ဆိုတာကိုသတ်မှတ်ပေးတဲ့ z-index အကြောင်းကိုပြောပြသွားခဲ့တာဖြစ်ပါတယ်ဟုတ်ပြီအဲ့ဒီတော့ HTML element တွေကိုကျွန်တော် z-index သတ်မှတ်တော့မယ်ဆိုရင် position property တစ်ခုခုသတ်မှတ်ပေးရမှာဖြစ်ပါတယ်ဒါမှဒါ z-index ကအလုပ်လုပ်မှာဖြစ်ပါတယ်မိတ်ဆွေတို့အနေနဲ့ဒီဗီဒီယိုကနေပြီးတော့ z-index အကြောင်းကိုကောင်းကောင်းနားလည်လိမ့်မယ်လို့ယုံကြည်ပါတယ်ကျေးဇူးတင်ပါတယ်